ဖွဲ့မှာစကားပြောကြပြပါရင်ဒီမနိုင်ငံစီယူသွေးကြောကအသိဥက္ကဋ္ဌသမခကျောက်တာဦးတင်းစုလက်အားစီမင်းဘော်တို့ကြောက်ရောက်ပြပါရင်လေးစားစွာဖိတ်ချပါရခင်ဗျာဒီစီယူသွေးကြောကရဲ့ကျောက်စရာကောင်းနေဆိုတဲ့ချက်တွေကိုလူတို့ကပို့ပြီးတိလာအောင်နောက်စီယူသွေးကြောကနဲ့ပတ်သက်ပြီးတော့ကာကွယ်ထိန်းသိမ်းလို့ရတယ်ကာကွယ်ထားလို့လည်းရတယ်စီယူကြောကဖြစ်ကလူစီရင်လဲကြောကမဆိုးသောအောင်လို့ထိန်းထားလို့ရတယ
awareness reading လုပ်တဲ့နေ့တစ်နေ့ဖြစ်ပါတယ်စီချိုလူနာအကြောင်းဆွေးနွေးဖို့အတွက်ကျွန်မပေါမောက်ခဒေါက်တာမိုးဝင်းအောင်ကိုဖိတ်ခေါ်ပါတယ်ကိုဝင်းဆောင်စီချိုတွေမှာထိမ့်သိမ့်တဲ့အခါမှာ target level ကိုဘယ်လောက်ထိထားရမယ်လို့အမသိထားပါသလဲဟုတ်ကဲ့ target level ကတော့အစာမစားမီမှာ65အောက်ရှိရပါမယ်အစာစားပြီးတနာရီမှာ140အောက်ရှိရပါမယ်ရှင် DKA လို့ခေါ်တဲ့စီချိုစိတ်တက်တဲ့အန္တရာယ်ဟာဒီကလေးတွေမှာမြန်မြန်ဖြစ်နိုင်ပါတယ်ဒါဟာအသက်အန္တရာယ်ရှိတဲ့အခြေအနေအထိဖြစ်နိုင်ပါတယ်